基督基督教教法啦，佛教法啦哩，啊，最初在哪处路？第一阶段吧，都是老师有嘛。人家那届最没不管的，最初不管的，那届一般都比较忙开，本来困难的。对。他妈是进去的了，就是那上面的话是，这是上这是。哦，那上这是。แต่ถ้าเซ็ตชิคุณเนี่ยมาจะเจียละบาทเอ๊ะที่เชียร์สองเลยมาบาทเดียวผิดไม่ใช่เดียวผิดเด้เออดีกว่านั้นมาไม่ได้ดีทุบอยู่แล้วทำไมเออเราอยากผิดเด้เออขาดในเท่าในเท่าเซ็ตชิคุณเนี่ยกันเลยเว้ยเรียนจบลาที่เนี่ยมาเราถามเนาะขาดในเท่าสกูเนี่ยจะรอเจียละบาทเอ็ดเจียละได้เจียจังว่าจะเจ้าสองสองเดียวเดี๋ยวแค่มาเลยเราจะว่าเนาะแต่เนี่ยเท่าเนี่ยแสบุญนี่ก็รอคู่พิการเลยพี่เนี่ยแหละเนี่ยอ๋อมันลบพี่บังเนาะแต่ที่เราว่าคือเนาะเนี่ยเท่าเซ็ตคู่เนี่ยดูเนี่ยเท่าสกุลเนี่ยดูอาชีวิลูกดาวมาอ๋อจุดตัวเนี่ยที่อาศัยอยู่ดอกพิจารณาของบาหูหรือจอมาวันเนาะแต่บางเรื่องบางสิ่งตัวเองอะที่เป็นอาศัยที่เป็นเจ้ามาที่เป็นเจ้าหลานเป็นเจ้าหลานเนาะไอ้จุดบ้านที่ที่หาเจอเนาะจงระเวนเนี่ยเนี่ยอาศัยมาบางทีรู้เลยรู้สิเนี่ยจะโอ้จุดตัวเย่น้องก็ติดอยู่ไล่ดีตองก็เป็นเนี่ยนี่เนี่ยตุ้ยโอ้เนี่ยทางตุ้ยสิครับย้อนเนี่ยสิบเอาลงมาเนี่ยจ้าเนาะไอ้สุดเนี่ยทางตุ้ยสิครับย้อนเนี่ยสิบเอาเกิดว่ายินว่าเราเอาแล้วตัวยินว่าเราจะยาวไหมสิครับย้อนควบคู่บ่เนาะไอ้จะยาวย้อนคู่ว่าเราผมเห็นหน้าตัวนี้กูสถาบันใจเดลูกท่านอยู่อยู่ทราบมาเห็นหน้าตัวนี้กูสถาบันใจเดลูกอยู่ทราบมาเลยเห็นหน้าตัวนี้กูอย่างนั้นเราเขยันในตัวจ้าเนาะโอ้วิริยะสารเราเป็นเนี่ยเรามันเลี้ยงนี่พี่เราดองมาเว้ยมันเลี้ยงใหญ่เนี่ยนี่สุดจะลาบุยอ่ะตัวเนี่ยแค่เดลูกสถาบันลูกสถาบันใจเลยที่ยาวเดียวแต่เกลือเว้ยที่ในเซฟุนี่ด้วยเราคุ้มไปเราไปชิคกี้พายตอนยกันจะรักกันเนาะแต่คุณจะรู้ในไงเยอะเลยเช่นเดียวแต่ฉันจะรักกันก็จะหาเราพี่หลานยืนอยู่ด้วยกันเนาะเยอะไม่เจอเนาะแต่ที่ยี่เจ็ดหลานอยู่ด้วยกันเนาะแต่ที่ยี่เจ็ดเนี่ยเราช่วยไปใช้ยาอุ่นเนี่ยที่ที่เย็นเย็นก็ช่วยเวลาไม่ได้เนาะแต่ได้ดีเพียงอยู่ยอมก่อนนะคุณเลยได้ดีเพียงหนึ่งอยู่ตัวยอมก่อนนะรู้สึกไอ้รู้ดีเพียงหนึ่งได้เช่นมาบ้างก็เนี่ยเจ้าคุณเนี่ยที่ต่อการอยู่ที่เขาเจอจิตอาสาอยู่เจอแต่สิ่งเหล่านั้นเนาะได้ดีเพียงหนึ่งได้ก็เลยเป็นนกเขาเหมือนกันที่ไหนอย่างเนาะคู่เพียงจะรู้น้อยเลยเว้ยก้าวหน้าเยอะละมาพิเศษก้าวหน้าอะไรเยอะเราจะมาก้าวหน้าไปสั่งเลยกว่ามันขำมันเองคุณเนี่ยเนาะพี่เราเลยจุดรู้เรื่องเลยเว้ยจุดก็เลยเว้ยอาจจะจีลาวิญญาณเนาะอาจจะจีลาวิสระชิ้นเซนเนี่ยลิ้นนี่พี่ลาวิญญาณอย่ารู้เยอะจะเป็นอะไรก็คือจะจุดก็อาจจะชิ้นเซนลิ้นนี่พี่ลาวิญญาณสุดเลยก็จะโอ้อาจจะชิ้นเซนลิ้นนี่ก็เนี่ยพี่เราชิ้นเซนนั้นเนี่ยมันได้ยังไงติดอยู่ในติดหายในวุ้นที่ชิ้นเซนชอบเนี่ยสาเหตุที่จะในติดหายได้แล้วเนาะไอ้รู้สุดเลยก็จะโอ้ได้ดีอย่างเลยไอ้ที่เฉยที่ก้าวตัวใหม่รู้แต่ไม่เยอะแน่ก้าวจริงเนาะก้าวมาพอจุดว่าเลยแต่ไงยี่สิบห้ามาหกตัวเลยได้ดีอย่างนี้ท่ารู้ว่าตัวสายจุดตัวที่เลยไปได้มาเอามาคำนั้นเองมาอุปยานเนาะไอ้รู้ตัวฮะตัวเชื่อชีดงเหมือนจุดสกัดเบี้ยวมาไกลไหนที่สกัดละเราหาละเบี้ยวกูเบี้ยวเข้ามาไกลไหนไอ้รู้เบี้ยวรู้คิดรู้กูเบี้ยวจริงเนี่ยสกัดคือดูเย่พิสุวรรณกามาวาระพุทธวาระลุกเลยคุณดีกูคือดูอันนี้ก็เบี้ยวผีเบี้ยวแค่ยามในสถานที่คุ้มชีเองก็เนาะเอร่าเราบาลีลุกคุ้มชีเองเบี้ยวผีเบี้ยวยามในสุริยะนะคือดูเย่ที่ตาวกาลีที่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 อาบาฟิโลดีได้ไปยี่ยอที่กบาลยี่ยอที่ดีชนะเราเบรสกามูโลโตโยเ
ရှိပါတော့เนาะတကယ်ကြတော့ယုတ်လူပဇက်ကထွက်လာခဲ့တယ်ဆိုတာဒီစကားထွက်လာခဲ့တယ်လို့ဆိုတာသိကြဖို့ပါဗျာเนาะအဲအဲ့ဒီစကားကမာလေးလို့ဆိုရှင်တော့ဒီအဲယုတ်လူကိုကိုအခုလိုမျိုးလိုတဘာဝိဟာရီလောက်ပြီးတခါလာတာတာပေါ့ပါဒီတော့ဗာဓမ္မဝါဒဗုဒ္ဓဘာသာဆိုတော့ကျွတ်လို့နေခဲ့တာဟုတ်ပြန်တော့ဒီမှာဒီအဲ့လိုပြီးတော့ဗာဓမ္မဝါဒဗုဒ္ဓဘာသာဆိုတော့လုပ်နေခဲ့တာပါဗုဒ္ဓဘာသာလို့တည်းဒါမှငါလုံးလို့ပြောတာမှန်ပါဗျာဘုလိုလို့ဆိုတော့ဗုဒ္ဓဘာသာကိုဥထားတဲ့သူတွေရှိတာဟုတ်ပြန်တော့ဒီမှာဗျာဗုဒ္ဓဘာသာဥထားတဲ့သူတွေကသီလဝါဒဗုဒ္ဓဘာသာတွေကအဲ့တော့ဗုဒ္ဓဘာသာကိုဥထားတာနော်မမပြေတော့လည်းပဲဗုဒ္ဓဘာသာလို့တင်တာမကကလေးဥထာတာမဟုတ်ပဲနဲ့ခြေရဝါဒဗုဒ္ဓဘာသာလို့ခေါ်လို့နေသူကဥထာတာဖြစ်တဲ့အတွက်အဲဒါလို့ဆိုရင်သူကတော့သူကလည်းဗုဒ္ဓဘာသာပဲလို့ချက်တယ်ဗုဒ္ဓဘာသာဆိုရင်သူတို့ဘာသာလည်းနဲ့ရောနေတယ်ပေါ့နော်အဲ့လိုဖြစ်တော့ခြေရဝါဒဗုဒ္ဓဘာသာကဆက်မယ်ဆိုပြီးကြလားအခုလိုမျိုးလို့သူတို့နဲ့လက်ခွဲတော့လက်ခွဲတဲ့ဗုဒ္ဓဘာသာလုပ်တော့မယ်လို့ဆိုတဲ့အကြောင်းတော့ဒီတော့ဒီရောဟာတာဘုရားဘာသာကတော့ဖြတ်ပါတယ်လို့ဆိုတဲ့အကြောင်းကိုသူတို့ဒီလိုစာပို့ပြီးတော့အကြောင်းကြားရတယ်ဗျာ။အဲ့ဒီပို့တဲ့စာဆိုလို့ရှိရင်လည်းပဲအလူမတိတူတိကလေးတွေပို့ဘူးနိုင်ငံတော်သမ္မတကြီးလည်းပို့တယ်။နိုင်ငံတော်ပါတီဥက္ကဋ္ဌကြီးကြီးလည်းပို့တယ်။နိုင်ငံတော်ဝန်ကြီးချုပ်ကြီးလည်းပို့တယ်။အဲနိုင်ငံတော်သာသနာရေးဝန်ကြီးကြီးလည်းပို့တယ်ပေါ့ဗျာနော်။မှန်ပါပြီ။လူတိရှင်သားကျွတ်တော်ပိဿုဘကမ္မဝါဒဘုဒ္ဓဘာသာဆိုပြီးတော့ကျွတ်တော်ကိုယ်တော်ရည်ရည်လိုက်တာပဲလားเนาะအဲအဲ့လိုကနေပြီးကျွတ်တော်တရားဟောတဲ့အခါဆိုရင်ခင်ဗျားတို့လည်းပဲသိနေကြတာပဲကျွတ်တော်တရားဟောတော့မယ်ဖြင့်စတရားဟောတာကသီလဝါဒနဲ့ရောဒီမှာဆိုရင်လည်းအဲမိန်းကလေးမလုပ်လိုက်ကြဆိုပိဿုဘကံတပါတိသာကိုယုံကြည်ပါ၏ပိဿုဘကံတပါတိသာကိုချင့်ကပ်ပါ၏ပိဿုဘကံဓမ္မပိသာတိုင်းကျေနှုံးကြပါပြီနဲ့ပြောပါတယ်ဆရာပြီးတော့ကျောင်းချပေးတယ်ပေါ့ဗျာနော်မှန်ပါပြီအပေးပြီးတဲ့နောက်ပါမှာကျောင်းဖေးတရားတရားဟောပါလေကနော်ပြီးတော့ကဓမ္မဝါဒဗုဒ္ဓဘာသာသာတော့လူတိတွေလည်းများပါပြီဒီလိုပြီးတော့ကဗုဒ္ဓဘာသာတွေလည်းတိသွားပြီလို့ဆိုတဲ့အခါကျတော့ချမပေးတော့ပေါ့နော်မှန်ပါပြီချမပေးတော့ဆရာကြီးဦးရအောင်လို့ဆိုတဲ့လူတွေကဟုတ်ဒီမန္တလေးမှာကြာရင်လည်းပြီးတော့ဘာကဓမ္မသစ္စာကိုယုံကြည်ပါ၏နဲ့တရားဟောရေးစသပြောတယ်လေ။တရားဟောကြတော့ပြောဘူးလေ။ဒါပြီးလို့ပြောတယ်ကွာ။ဘာဖြစ်လို့မပြောတာလဲ။ညာတယ်။ဟောမန္တလေးကလူတွေအားလို့ကျုပ်နဲ့လည်းတိတ်တွေ့ရတာမဟုတ်ဘူးကွာ။အနေနဲ့ရရကနေပြီးတော့လာကြတယ်သူကြီးလို့အဲ့လိုဆိုတော့လေခုမှရောက်လာတဲ့သူကလည်းပါတယ်ညာဘူး။ခုမှရောက်လာတဲ့သူပါတယ်ဆိုရင်တော့ကြာတရားဆိုလို့ရှိရဲ့ဘုရားဟောတာတရားအတူတူပါပဲလို့ဆိုပြီးတော့ပိုက်ပြီးတော့နာသွားမှဆိုရင်တော့ဆိုလို့ပိဿုဘကံတပါတိသာကိုယုံကြည်ပါ၏ခြေပြပါ၏အဲ့ဒီတိုင်းပြေသုံးပါပြီလို့ဆိုတော့ချပေးတာဗျာလို့အဲ့လိုပြောရတယ်ဗျာအဲဆရာကြီးဦးရောင်တော့တကယ်ကိုကြုံကြတာမေးတယ်ဗျာအချိန်ချင်းမေးတာပေါ့နော်မေးတော့ကြုံလဲအဲ့လိုပြောရတယ်ဗျာသူတို့ကတော့ကျုပ်တို့ရဲ့ဘုရားဘာသာကနှစ်ခုရှိနေတာဦးရောင်ပါပါလိမ့်မယ်ဒီကဝါဒကလည်းဘုရားဘာသာကျုပ်တို့ကလည်းဘုရားဘာသာလို့ပြောတဲ့ခါကျတော့ဒီဘုရားဘာသာကခုကတူလို့လားလို့မေးရင်သူမှမတူတာကြီးမတူတာဆိုတဲ့ခါကျတော့သူတို့ဘုရားဘာသာလို့ပြောပြီးကျုပ်တို့မသိရလေအောင်ဒီကျုပ်တို့ကပိဿုဗံဓမ္မဝါဒဘုရားဘာသာလို့နာမည်ခိုင်းလိုက်တာဗျာနော်မှန်ပါပြီအခုအဲ့ဒီဟာကိုဖြုတ်ပြချင်ပြီပိဿုဘကံဘုဒ္ဓဘုဒ္ဓဘကံမဝါဒဘုဒ္ဓဘာသာလို့ဆိုအောင်ထုတ်ပြချင်ပြီအခုတော့လေမှန်ပါဗျာအဲအခုတော့ကြာတော့နိမ့်ညညလေးပါပဲဗျာနော်မှန်ပါဗျာထုတ်ပြချင်ပြီပိဿုဘကံမဝါဒဘုဒ္ဓဘာသာလို့မလုပ်ချင်တော့ဘယ်လိုလုပ်ချင်တော့လဲလို့ဆိုတော့ဘုဒ္ဓဘာသာလို့ပဲကျွတ်တို့ကိုကျွတ်တို့လုပ်ချင်တော့တယ်ဗျာနော်မှန်ပါဗျာဘုရားဘာလဲဆိုဘုဒ္ဓဘာသာပဲအဲဒါလို့ဆိုရင်အရေးကပိဿုဘကမ္မဝါဒဗုဒ္ဓဘာသာလို့လို့တာကဘာဖြစ်လို့လို့တာတော့မသိဘူး။ထေရဝါဒဗုဒ္ဓဘာသာနဲ့ရောနေတာဆိုရင်လို့လို့တာလေ။မှန်ပါဘူး။အခုတော့ထေရဝါဒဗုဒ္ဓဘာသာလို့ဆိုတာကပျောက်ပျောက်ရှင်းရှင်းလေးဝေဖန်ပြီးကြည့်လိုက်လို့သိပါတဲ့ခါကျတော့ထေရဝါဒကဗုဒ္ဓဘာသာမှမဟုတ်ပဲ။ဟောအဲ့လိုဖြစ်ပါလေ။ဘယ်လိုသိရလဲ။ဘုရားဘာသာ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 ဘုရားဘ
ဘုရားဘာသာမဟုတ်ဘူးဘုရားဘာသာမဟုတ်ဘူးညာတော့အဲ့ဒါကြီးကိုအဲငကူတွေကလည်းပဲအမှုပြရတော့ရှိနေတာတည်ကြပါလေဗျာတော့ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်သုတ္တပိသုဘကမ္မဝါဒဘုရားဘာသာရဲ့တာဝကတွေဟာခေရဝါဒဘုရားဘာသာကိုသိကြီးတည်အရာမသိခြင်းဘူးဗျာတော့အဲဆိုကြပါစို့အာဥကျော်မြင့်တက္ကမတည်တယ်အာသူတို့နဲ့အတူအချာမတာချာပဲအဲသူတို့အိမ်နာဦးမျိုးကြီးသူတနည်းသိတယ်အဲတိရဝဒဗုဒ္ဓဝါဒဘုရားနဲ့မတာချာပဲအဲတစ်သေးနေရလူရတော့နည်းနည်းတော်တယ်ကွာသူတို့ကတော့ဦးချစ်ပြုချစ်နေတယ်အဲဦးချစ်ညို့ဆိုသူတနည်းသိတဲ့အခါကျတော့သူတို့ကတော့တိရဝဒဗုဒ္ဓဝါဒပဲအဲလည်းလုံးတော်ပေါ့နော်မှန်เออดาริไอ้ตัวตรัวแลดาวอยู่จ๋าบ่เนาะดิมิโลโลปิสุบันธรรมวาระพุทธวาระมาดาเรียนขึ้นเนี่ยลงจ๋าได้คํามาปวยล้านนี่ลงจ๋าได้คํามาธีรวาระพุทธวาระปุญญีนี่เนี่ยไปลงได้อ่ะเนาะตัวแลไม่อิปตาจีนี่ลงจ๋าได้ถูกใช่มั้ยๆกูบาริสุบันก้าวต่อจุลุเยพุทธวาระกูตลอดตลอดก็ก้าวส่งแก่เลยกูเต็มหมองเลยเนาะမမဦးသိမ်းမောင်သူ့နှမကတော့ပါသူ့နှမအလူလုံးသူတို့ဒေသရဲ့လေထားလည်းပဲသူ့လူလုံးလို့ရှိရင်သူ့ရဲ့မူရင်းသားချင်းတွေရဲ့သားသမီးတွေရဲ့ပဲဒီလူထဲမှာရှင်ကောင်းဖြစ်နေထဲရအဲ့တော့အဲ့ဒါသူ့ကိုယ်ရဲ့သားသမီးသားတွေကိုလည်းပဲရှင်ကောင်းဖြစ်နေထဲပါလို့နှမလုံးတွေကပြောတာပေါ့မင်းတို့မရှိနဲ့ဟိုဒီမှာပြောတယ်ဗျာမင်းတို့ကပြောမစေတော့မင်းတို့ထားတက်တမမင်းတို့ကဘာမှမဆန်လည်းမရှိဘူးအဲ့လိုဖြစ်တဲ့အတွက်ဘယ်မှလူနဲ့အဲ့လိုတားတယ်အာဘုရားသမီးလေးတွေရောက်လာလို့သူတို့ကဖြစ်ကုန်ဖြစ်ကုန်တယ်တော်တော်ထေရဝါဒဟိုရတော့တမဗျာအဲ့လိုဆိုတဲ့အခါကျတားလို့မရဘူးတားလို့မရတော့လည်းပဲကဲမင်းတို့လူကျင်တော့ဘူးရနာသားတော့မင်းတို့ဒီထဲမှာရှင်လုံးလောက်ကိုရတယ်မခေါ်လိနေတယ်အဲတော်တော်ဘူးသာပြီးတော့ခေါ်ဝင်မဲ့လည်းထဲ့ကြည့်ရမထဲ့တာပြန်လည်းမကဘဲနဲ့အဲသူတို့အယူဝဲမှာဓမ္မုံရိုက်ကြပါဒါဒီခေကအတုတကအလူမနေတဲ့ရှင်လုံးနေတဲ့ပေါ့နော်ဓမ္မုံရိုက်ကြမှာသူဦးသိမ်းကသူလက်ဓမ္မုံရိုက်တာလည်းမပါနိုင်ဘူးပေါ့ဟောအဲလိုခုဖြစ်တာဗျာနော်မှန်ပါအဲ့တော့ဤတက်ချတဲ့ဖေကတော့သွားရောဒါလေဒါခါရဥဒိမ္မာကတော့ဟိုဤသွားနေလိုက်တော့ဒီလူမနာချက်တောင်းမနေတော့ဘူးလူမင်္ဂလာပွဲဤတက်ချပွဲလို့တော့ပဲဆိုတဲ့ခါကျတော့ဟောအဲ့လိုဆိုတဲ့ခါကျတော့သေဝပွဲကြပါဗျာအမှန်ပါဗျာသေဝပွဲကြရတယ်ဆိုတာတခါတည်းဥဒိမ္မာဓမ္မတွေကဥဒိမ္မာကိုမခေါ်နိုင်တော့ဘူးအဲ့ဥဒိမ္မာကနည်းနည်းအဆင်မြင့်နေကြတယ်ဒီကောင်ကမန္တလေးမှာလည်းနေတယ်ပိုက်ဆံကြီးမျိုးလည်းနည်းနည်းရှိတာပေါ့ဗျာမှန်ပါအဲသူတို့ကတော့အရှင်းနေတယ်ဗျာအရှင်းနေတာဖြစ်တဲ့အတွက်သူတို့အောက်ကနေပြီးတော့မခေါ်တာခေါ်တယ်တိတ်ရေးမကြည့်ဘူးပေါ့ဗျာနော်အရှင်းမြင့်တဲ့လူကမခေါ်တာဆိုတော့ခံစားရအောင်ခေါ်ပါအဲနောက်ကြတဲ့ခါကျတော့ဘယ်လိုပေါ့မြို့သားအဲပါလေမြို့သားပရိသတ်မှုတုံးကြီးပါခင်ဗျာလုပ်တဲ့ခါကျတော့ကြီးကြီးရောင်းရပေါ့နော်မှန်ပါရောင်းရတဲ့ခါကျသူတို့ဘက်ကနေတားရှိပါတယ်ဗျဦးသိန်းကောင်တို့လည်းဘူးရှိသွားတယ်ဗျာနော်ဟုတ်အဲ့လိုရှိပါလေဗျနောက်တော့လေသူတို့ကပူချတာတော့ပါလေဗျနော်အဲချတာတော့ဟောလဲသူတို့ကပူချအထက်ကရောက်လာတဲ့ခါကျတော့ပြန်ပြီးတော့ပဲသူကပြန်ချိတ်ကပ်ပါလေဗျနော်သူတို့ကတော့ဥသိမ်းမောင်ဟာအဲခေရဝါဒဘုရားဝါဒပုံကြီးကိုရာမသွေးနိုင်ဘူးလို့ဆိုတဲ့ဟာမျိုးပေါ့ဗျာဒါဥသိမ်းမောင်ကမဟုတ်ပါဘူးအလုံးလိုလိုပါပဲပြစ်တော့ပါကဘာပါဒီဟာကိုကြီးကိုရာမသွေးနိုင်တော့ဘာဖြစ်လို့ရာမသွေးနိုင်တာတုံးလို့ဆိုတဲ့ခါကြတော့လည်းပဲအဲဘုန်းကြီးတွေကိုသူတို့တရားကဘာမှသူတို့ကလည်းမသိနေတာဟုတ်တိမကြတာဟုတ်ဗျာတော့မှန်ပါလေအဲလိုမျိုးလို့ဖြစ်တဲ့အတွက်သူတို့တရားတော့ဇွဲနေတယ်သူတို့ဘိသာတိဖြစ်ပြီးယူနေကြတယ်ခြေဘွားတွေယူနေတယ်နောက်ဘွားတွေယူနေတယ်ဒါမဟုတ်ဘူးမဟုတ်တွေယူနေတယ်ခြေဘွားနောက်ဘွားတွေယူတော့ဘိသာတိဖြစ်ပြီးဖြစ်သာမောတုဘုဒ္ဓေယူတဲ့ခါကျနိဒ္ဒမိစ္ဆာနိစ္စတိဖြစ်အဲ့လိုနိဒ္ဒမိစ္ဆာတိ
ဘုရားဘာသာပြည့်တဲ့တိုင်းဘယ်နဲ့နေတာပိဋကတိကြီးဖြစ်နေလဲဆိုတော့ပြောရလဲပဲအဲ့ဒီဘုန်းကြီးတွေကိုမကြည့်နိုင်ကြဘူးပေါ့နော်မှန်ပါဒါလည်းကျုပ်တို့သိကြချက်ပါပဲဗျာနော်တမပါကျုပ်တို့ကလည်းပဲသူစီဟုတ်ကိုတည်တည်ချာချာတောင်းတာဗျာရှင်းဘုရားနောက်ဘုရားတွေနဲ့ဒါမဟုတ်သူမဟုတ်တယ်ဘယ်လောက်ကြဖို့ဒါပြစ်ပေးပါလို့ဆိုတာမျိုးတဏ္ဍမာနာကကျုပ်တို့ကလည်းတောင်းတာဗျာတောင်းလို့မရတော့ကျုပ်တို့ကတရားဆွဲတာဟုတ်ဗျာတရားဆွဲတဲ့အခါကျတော့အဲ့ဒီတုံးကိုသူတို့ကနေတော့မရှင်းနိုင်ဘူး။ရှင်းရုပ်တို့ကိုနိုင်ပေးရမလို့သူကပါဠိတော်နဲ့ပြောတာလေ။မှန်ပါဗျာ။အဲ့လိုနိုင်ငံလည်းမပေးနိုင်ဘူးလို့ဆိုလဲဆိုတော့သူတို့လည်းအကြံဉာဏ်ထုတ်ကြတာပေါ့နော်။အကြံဉာဏ်ထုတ်တဲ့အခါကျတော့ရုပ်တို့တရားမသိဘဲနဲ့တရားသိတယ်လို့ပြောတဲ့အတွက်ဒါဖြစ်သတ္တဝါပါဠိကြီးကကြားပါတယ်ဆိုပြီးဒါလေးကိုမြည်နေတယ်ဆောင်ရယ်ပြည်ကြီးရဲ့အဲ့လိုပါတော့ဒါသူတို့ကတော့ပြည်အဲသူတို့တွေကလည်းပဲတခါလေကျုပ်ကိုပါရတိကနဲ့ဆွဆွဲတာပေါ့သူတို့ကပါရတိကကြားတယ်ဆိုတော့အဲအဲ့လိုမျိုးလိုအဲလုပ်တဲ့အခါကျကျုပ်ကလည်းအေးကြားကြားဟာသူတို့ကပါရတိကချလိုက်တော့မင်းတို့တော့ဒါလည်းဘာမှတောင်းမရှိတော့ဘူးသူတို့ပြည်တော့ပြည်ဒီတော့ကဗုဒ္ဓဘာသာလည်းဘာနာတာသာပြုဖို့တည်းမရှိဘူးအလုပ်တွေရာဂတိနေတဲ့ဟာဒါလည်းရတာလို့ဘုလူလူများပြုတာဖြစ်တာပါအဲ့လိုဆိုတော့ထေရဝါဒဘုရားဘာသာတက်တယ်ဆိုတော့ဘုရားထွက်လိုက်တာဟုတ်ဗျာတမပါအဲ့လိုထွက်လိုက်တဲ့အခါကျတော့ဒါထေရဝါဒဘုရားဘာသာဟာတော့ဖြစ်မဟုတ်ဘူးမဟာဘူးမမှန်ဘူးလို့ဆိုတာပေါ့နော်အဲ့ဒီအောက်မှာနေနေရင်ဘုရားတရားစီကိုမရောက်ဘူးဘာဖြစ်လို့လဲဆိုရင်တော့မိစ္ဆာဒိဋ္ဌိဖြစ်နေတာကတစ်ချက်ဒီကတော့ပြီးတော့လုံးလိုက်ပြီရှင်ဤတာမိစ္ဆာတိတိဖြစ်နေတာတစ်ချက်ဘယ်လိုမှတရားကြီးကိုသူမရောက်နိုင်ဘူးအဲ့လိုမျိုးဖြစ်တဲ့တွေ့ထေရဝါဒဗုဒ္ဓဝါဒပုံကြီးတွေဖြစ်သူအလုံးချဖို့မဟုတ်တော့ဘူးလို့ဆိုတဲ့ဟာမျိုးသိကြတာပေါ့ဗျာမှန်ပါဗျာအဲ့လိုမျိုးလို့သိတဲ့တွေ့အဲညို့တော့နေအဲ့လိုသိတဲ့အခါဒီတရားဟောပြီလို့ဖြစ်တော့သူတို့တရားနာတဲ့တာဝကတွေလည်းသိကြပြန်ပြီးတော့တာပေါ့နော်တမပါဗျာသိကြတဲ့အခါကျတော့ဒါပေမဲ့လည်းကိုကမတာတို့လိုဘာတို့လိုတခုလုပ်ပြီးလို့ဆိုချင်တာတော့ကျုပ်တို့ကဘာပြီးဘာလဲပွဲလတ်လို့ရင်ကိုကြီးမပါလို့လည်းဖြစ်ဖို့ပြန်နော်မှန်ပါဗျာဒီလိုတော့တော့เนาะအနှွေထားတဲ့ချင်းပြင်းကြီးကဘိုးဘက်ကနေပြီးတော့တထွားနေပြီးတော့ထေရဝါဒဗုဒ္ဓဝါဒဘုန်းကြီးတွေပြန်လာပြီးတခါလာငါတို့တိုင်းပြည်မှာပွဲလတ်တခုလုပ်ရင်အဲ့ပွဲလတ်လုပ်တဲ့အိမ်အရောက်ဘုန်းကြီးတွေကိုပြန်ရမယ်အဲ့လိုမျိုးလို့အမိထုတ်တယ်လို့သိရတယ်ဗျ။အဲ့လိုဆိုတော့လေဗမာပြည်ကပွဲလန်းဆိုရင်ဘုန်းကြီးမပါလို့ဖြစ်ကုန်ပါတော့တာပေါ့ဗျာနော်။မှန်ပါဘူး။ဥပမာဘုကျော်ဆန်းတည်တာကိုခုထိတောင်မှခါးသွန်းတို့ပြီးကြလားဟုတ်လား။အဲကောင်းကဒုက္ခတိတို့လာပါတည်တော်လာပါတည်တော်နဲ့ပြောနေတော့ရှိသေးတယ်ဗျာနော်။မှန်ပါဘူး။ဘုကျော်ဆန်းကတော့ကောင်းကဒုက္ခတိလာကြပါဗျာနော်။မှန်ပါဘူး။လာပြီးသားဖြစ်လို့မလို့လူရဲ့စိတ်ထဲကနေပြီးတော့ဘုကျော်ဆန်းကဥညွတ်ပြကြတာပေါ့လား။မှန်ပါဘူး။အဲသူ့နေ့တနေ့ဆိုလို့ရှိရင်တခါတဲ့ကိုသူ့ဒီသွားပြီးပန်းငွေလေးချပါနော်။တကယ်ကိုလေးပြုံကြတာဒါသူ့ကောင်းကဒုက္ခတိရောက်နေတာပဲပေါ့။လူရဲ့စိတ်ထဲမှာသူဟာလူကောင်းဖြစ်ခံနေရတာကောင်းကဒုက္ခတိရောက်နေတာလို့ပြောရမှာပေါ့နော်။မှန်ပါဘူး။အခုဒီမသိတော့ကောင်းကဒုက္ခတိလာပါသေးတော့ကောင်းကဒုက္ခတိလာပါသေးတော့နဲ့ပေါ့။ပြောနေကြသေးတော့ပဲရှိတယ်ဗျာနော်။မှန်ပါဘူး။အဲအဲ့လိုပေါ့ဗျာတကယ်တော့ကြည့်ကြဘူးလို့ပြောပါပေါ့နော်မှန်ပါအဲ့တော့ဒါသူတို့ဖြစ်ဘာမှကိုမကြည့်ဘူးနောက်ဘဝတွေနောက်ဘဝတွေလို့ရှင်းဘဝတွေလို့ဟုတ်ပါနော်မှန်ပါအဲငါမရှိတာသူမရှိတာတွေလို့ကဘာမှလည်းမကြည့်ပဲနဲ့ဘုကဟုတ်တာတွေသူတို့လောက်တာတွေကိုသူတို့ကသိနေရတာဖြစ်တယ်ပဲသူတို့ကတော့သူတို့အတုံးမချခြင်းအတုံးမချခြင်းကိုလို့လဲကိုနေနေရတာထေရဝါဒဗုဒ္ဓဘာသာတော်ထဲမှာနေနေရတာဆိုတဲ့အခါကျတော့ဘယ်သူမှအဲ့ဒါတွေကိုရစ်ဆံလို့လည်းမရဟောဖြစ်နေတာပေါ့ဗျာ။ဟောလို့ဆိုတဲ့အခါကျတော့ဒါတုတ်တူရဲ့တရားဒကမတွေလည်းသီလဝါဒဗုဒ္ဓဘာသာတွေကိုတော့ဒါလက်ခံမနေကြပါဘူးဗျာနော်။လက်ခံမနေကြပြီမဲ့မတွဲတာမလျှောက်တာနဲ့ကတော့အဲလုံးနေကြတာပဲဗျာနော်။မှန်ပါ။အဲ့တော့ဘာဖြစ်လို့လဲလို့ဒီဟောသီလဝါဒဗုဒ္ဓဘာသာဆိုတာကဘုန်းကြီးတွေပဲ။သူကဗုဒ္ဓဘာသာရဲ့ခေါင်းဆောင်ကြီးဘုန်းကြီးသာဟောတော့တမပါဘုရားတို့လည်းပဲထေရဝါဒတော်ကနေပြီးတော့ဝင်ဖားလာခဲ့တယ်ဖက်လာခဲ့တယ်သူပဲဗျာနော်တမပါအဲ့လိုဖက်လာခဲ့တဲ့သူဖြစ်တဲ့အတွက်ထေရဝါဒဘုရားဘာသာဟုတ်ဘုရားဘာသာလို့ကျိုးတို့လည်းတည်နေတာဗျာ
မှန်ပါဘူးဘာလို့ကိုကိုလည်းလည်းပဲဒီတော့ကဘုရားဘာသာတွေထွက်လာတာဖြစ်တဲ့အတွက်ဘုရားဘာသာလို့တို့ဘယ်လိုကြောင့်မြင်တာလို့ဆိုတဲ့ခါကြတော့တို့ကဝိနည်းတရားတွေကိုကြကုန်ကြခဲကျင့်ညာတာဗျာနော်မှန်ပါမကျင့်တဲ့သူဆိုတာကတော့လေခုခေတ်ကလေးမှာတော့နည်းနည်းပေါ်လာတာပေါ်လာနော်မှန်ပါအဲ့တို့ရဲ့သာတင်သားခေတ်လောက်ကတော့နည်းနည်းတော်သေးတယ်ကြာနော်တမပါအခုခေတ်ကတော့တောက်ကြစားကြပားကြရင်းညာတွေပေါ်လို့အများပြားတော့ဖြစ်ကြဘောဒါလည်းအခုပြောကြမလို့ပါဘူးကြာနော်တမပါဘာဖြစ်လို့လဲဆိုရင်တရားမရှိဘဲနဲ့ဒီဝီနီးပဲထိတ်ကြရတဲ့အခါကြတော့အဲဒီဝီနီးကိုဘယ်တကယ်ထိတ်ကြပါမလဲတရားပေါ်နော်တမပါအဲမထိန်တာကြားတဲ့အခါကျဟိုးပုတ်ပြီးမထိန်လာတာပေါ့နော်အဲ့တော့ဘာဖြစ်လို့ဆိုမထိန်မဖြစ်ဘူးဆိုပြီးခါလာဝိနည်းချယုံနေလောက်ကြတာပေါ့နော်ဝိနည်းချယုံနေလောက်ပြီးဒီဝိနည်းချချတယ်အပြစ်ရှိတယ်လို့ချတာလေတဲ့မပြီးရဲနဲ့အဲအဲ့ဒီအပြစ်လောက်ရင်ကတော့ဒါသူ့ဘော်ရမောလူမှုတရားရောလည်းပဲအေးအေးယူပြရမယ်လို့ဆိုတာဥတည်လုံလိုက်တာဗျာအဲ1980ခုနှစ်လောက်ပြီမှာပါပေါ့ကတော့အဲ့လိုခု89ခုနှစ်လောက်ပါတယ်ဗျာအဲ့လောက်ဒီမှာဥတွေလွတ်လိုက်တဲ့အခါကျတော့ဟောခွန်ကြီးတွေအဲသူတို့တကယ်လို့သာအပြစ်ရှိလို့ရှင်တော့ဒါအပြစ်ပေးခံရမယ်လူမှုရုံးကအပြစ်ပေးလာတကယ်တော့ခွန်ကြီးရဲ့ပြစ်မှုကျူးလွန်နေတော့ဒါတော့လူမှုကဘာမှလုပ်ချင်မရှိဘူးဒါပေမဲ့လို့လည်းပဲမဖြစ်တော့တဲ့အတွက်လူမှုရုံးကသာအေးမယူရဲ့ပေါ်ပြောက်ကိုໃຫຍ່လဲပြိုလဲပြီးသွားတော့မှာဖြစ်တယ်ဆိုတော့ဒီလိုမျိုးလို့သွားလို့ခံနေတယ်ဆိုရင်မူယုံကနေလောက်ရတာပေါ့နော်သူမူယုံဆိုတာလဲချောင်ရတာပဲဗျာနော်တမပါအဲမချောင်နိုင်ရင်တော့မရဘူးပေါ့နော်ရန်ကုန်ကဘုန်းကြီးတပါအဲဒီလိုပဲမလေးရှားလာတဲ့ကောင်မတယောက်နဲ့ဟိုထဲမှာတွေ့တယ်တဲ့တဲကူကဟိုတယ်ပေါ့နော်တွေ့တော့တခါလဲအဲ့ဒီဘုန်းကြီးကသူ့တကယ်မှာပေါ့အဲ့ဒီကောင်ကဖက်လုံးပြီးတခါလာကာမဂုဏ်ပြုတာပေါ့နော်မှန်ပါအဲ့ဒီကမ္ဘာလည်းဘယ်လိုစိတ်ပေါက်လို့လဲတော့မသိပါဘူးအကုန်လုံးတင်ကားနေကိုလုံးထွေးပြီးတော့ပိုက်ပြီးတခါတက်ပြေးလာခဲ့တော့သူကဟုတ်နော်မှန်ပါတက်ပြေးလာခဲ့ပြီးတော့တိုင်တော့တာသူကအဲ့ဒါကိုသူ့လိုကြားရတယ်ကနော်ညာလို့လည်းကြားမိကြမလားတော့မသိပါဘူးကြားမိပါတယ်ပြန်သူ့လိုလားတော့တစ်နေ့ဘယ်လိုကြည့်လို့ကြားရလားပေါ့နော်မှန်အဲအဲ့လိုမျိုးလိုแต่ไตไตบีแม่แหละไอ้ครูนี่อ่ะเหรอมันจะไม่จําได้เนี่ยโอเคโตเนาะเอาล่ะจะปัจจัยนี้ย้ายไปเนี่ยครับปัจจัยนี้ย้ายไปเนี่ยเนี่ยจะเตียยุคเนี่ยอภิษาเลยยุคที่ยาเลยคือบอกออกมาป่ะเนาะครับมวยย้ายเองมาติดเลยเตียนายเตียนายแกรู้สึกหาได้มั้ยกูเลยนายนะครับเนาะครับไอ้รูปမျိုးนี่อ่ะโตมากอ่ะเนาะครับไอ้รูปตัวเราเลยอ่าวีนี้นี่เลยแท้จังไงล่ะพอซะဒါပေမဲ့ဝီနီးနဲ့ချက်တဲ့လူကဖြစ်ပေမဲ့ယူသေးတဲ့လူကလည်းတော်ယူသေးပါတယ်ဗျာတော့အဲ့တော့အဲ့ဒီယူသေးရတဲ့လူတွေဟာတော့ဒါဗျာသူမရှိတဲ့နောက်မှာသူ့နေရာကိုဘသူထားပြီးကိုယ်ဝေရမလဲလို့ဆိုတဲ့ဟာကိုညွှန်ပြတဲ့အခါမှာပုံကူတယောက်ယောက်ကိုသူကသူ့နေရာမှာမထားခဲ့ဘူးသူ့နေရာမှာဘာထားခဲ့တယ်လဲလို့ထင်တော့ဒီဝီနီးရရဲ့ဓမ္မရဲ့ငါဟောပြီးသားရှိတာပဲပေါ့ပြည့်ညက်ပြီးသားလည်းရှိတာပဲပေါ့အဲ့ဒါမင်းတို့ရဲ့ဖျားပဲပေါ့လို့ဟောဒီလိုပြောတာပေါ့ဗျာတမပါအဲ့လိုဆိုတော့တကယ်ဝီတီးတွေကိုသူတို့ကနေပြီးတော့တကယ်လိုက်နာပြီးနေတယ်လို့ဆိုတော့အာသူတို့လည်းပဲသီတာတနာတော်တွေကဝန်တန်းနေပါပဲလို့ဟောသူတို့ကလည်းဒီလိုပဲမှုမဲ့မှမဲ့နေလိုက်တာဗျာနော်တမပါမှုမဲ့မှမဲ့နေလိုက်ရနေပြီးတော့ခုနောက်ပိုင်းရောက်လာတဲ့ခါကျတော့အဲဓမ္မတွေကိုဒီဒီချာချာကြည့်လိုက်တဲ့ခါကျတော့โอ้ลูกเอ่อนี่เราธรรมะโหอยู่ลูกพยาลูกโลมาโหเนี่ยเนาะครับมาพี่เอ่อธรรมะโหพยาลูกโลมาဖြစ်တယ်ด้วยตุ๊ดุเลยเป็นยุคตุรอรู้บารู้ว่าเลยเตยยีไม่จีญูจินเนี่ยเนาะครับบาพี่ลูกไม่จีญูจินน่ะรู้สวยတော့ไอ้ยุคตุรอเนี่ยยุคโหก็ตุ๊ดุเนี่ยพยาโหติเป็นแต่อติเนี่ยตวาดเลยเนี่ยเนาะကျုပ်တို့ဘုရားကိုတည်နေတဲ့အတ္တရုပ်တော်ဆိုရဲရုပ်ကအဲ့ဒီအတ္တရှိသူဖြစ်တယ်လို့မဆောင်နိုင်ဘူးပြန်နော်မှန်ပါဘာလို့ရုပ်တုဆိုတာလည်းပဲဘုဟုချာတွေကအာတဘုံပေးခံရတဲ့အတွက်သူတို့ထုကြတာဘုရားနော်မှန်ပါဘုရားဖြစ်ပြီးရောပေါ့နော်ဘုရားဆိုရင်နေရွက်ကမကုန်းထောက်လို့ဆိုနေရွက်ကမကုန်းထောက်နေရမယ်ပေါ့ဒါတော့ဟုတ်နော်မှန်ပါဒီကတည်းက
အဲမြေခုံးတစ်ခုကြားထဲမှာကပါလေသင်္ကုန်းလုံးမွေးရှင်းတော်လေးပါလို့မွေးရှင်းတော်လေးပါလို့ဆိုဒီတရားလေးလာပွေးလေးနဲ့လောက်တာတော့ဗောနော်တမန်ဘာလို့ဟိန္ဒူတွေလောက်ကြတာပါဗျာအိန္ဒူတွေကပါတယ်ဆိုလို့ရှိရဲ့ဟုတ်တော့တို့ရဲ့မြောင်ကြားမှာအဆက်ကြားမှုတို့ဒီတဲ့ကလေးတို့ကြတာဟုတ်လားမှန်ပါအဲ့လိုမျိုးလို့ဆိုတော့ဒါပါပြီးတာပဲဆိုတဲ့ဟာမျိုးလို့လည်းပေါ့ဗျာအဲ့လိုမျိုးနဲ့ရုပ်တုတော်တွေလောက်ကြတာဆိုတော့ဒီရုပ်တုတော်တွေကိုကြည့်ပြီးတကလားဘုရားကြီးကိုရောက်အောင်မလို့မရအောင်သူတို့ဘုရားကြီးကိုရောက်တဲ့အခါကျတော့ဒီရုပ်တုတော်တွေအားလုံးပုံဘူးလို့ဆိုတာသူသိတယ်ပေါ့ဗျာမှန်ပါတကဒီရုပ်တုတော်တွေကိုသုတော်ကပ်ဖို့လို့ဆိုတာလည်းသူတို့တွေထဲမှာအဲဘယ်လိုအသေးစိတ်လေးဆိုတာကိုငယ်ငယ်ကလေးကအများအားဖြင့်တော့ကပ်လာခဲ့ပါတယ်သူတို့ဘုရားကြောက်ပါပေါ့ဗျာမှန်ပါဗျာကပ်လာခဲ့လေသောတာကောင်းကြရာကောက်ပြီးကြလားဘုရားရှိသွားပြီးကြလားတင်ထားလိုက်တာပဲဖြစ်ပါရဲ့ဗျပြီးတော့လေကျိုးစုံထွန်းထားတဲ့အခါမှာကြီးစီထူတာပေါ့ကြီးပေါင်းထူတာပေါ့အဲကြီးစီသွားထူလိုက်တာပဲကြီးပေါင်းထူလိုက်တာပဲဟုတ်တော့ဘာမှကျုပ်တို့ပြည့်လူခဲ့တယ်တန်းခဲ့တယ်တော့ဘာလို့ကြည့်အောင်ဘုရားရှိသွားချတာကျော်ပဲသူသားရင်သားသားရင်နေဆွဲရမျိုးပေါ့တော့အဲ့တော့သို့လို့ရာတော့ကျုပ်တို့လည်းပဲမလေးနဲ့ပူရတော့ဒီမှာမလေးနဲ့ပြင်ပဲလဲမလုံကောင်းဘူးလို့လည်းမသိပါဘူးဗျာဟုတ်ကဲ့နော်ဒါရီလုံနေကြဟာတွေဘိုးဗျာနော်လုံနေကြဟာတွေဆိုတော့ဘလို့ကောင်းမှုလို့လည်းမသိဘူးတကယ်ပဲကိုကြီးကိုလုံဖို့တိတိကျကျရောက်လာတဲ့အခါကျတော့ဘလို့နိုင်တော့တာအတိပါတယ်ပေါ့နော်တမပါဘူးအတိပါတော့ပြောမသိတော့ကျွတ်တို့ရုပ်တုတော်တွေရှင်းတုတော်တွေသေဒီတော်တွေဟုတ်ကဲ့နော်သေဒီဆိုတာလည်းပဲသိကြမှာဗျာသေဒီဆိုတာကတော့ဒါဟိုကုန်းလို့ထင်နေရတယ်ပေါ့နော်သမားအော်လွတ်လိုက်ရကြောက်တိုင်းကြီးလွတ်လိုက်ရပွင့်နေတယ်နော်သမားအကုန်းပေါ်တော့သမားကုန်းဆိုတာကနန်းတော်ကိုပြောနေအိမ်ကိုပြောတာသူ့ဝေးတဲ့နေရာကိုပြောတာလို့ဘယ်လိုပြောရမှာပေါ့ဗျာနော်သမားဟိုဘယ်လိုလို့ပေါ့ဒီအဲသူ့ရဲ့မှာခေတော့ဟိုလည်းပေါ့အပါကုန်းကြီးစာရှိတာခေါ်လာဗျာအဲအဲ့လိုမျိုးလို့ပေါ့ဒါပြုတ်လို့လည်းပဲဒီကြောက်တယ်လည်းလွတ်လိုက်ရပွင့်ပေါ့နော်အဲ့လိုမျိုးလိုပဲကျွန်တော်လည်းပဲဗုဒ္ဓဖြီးကတ်တဲ့ကွန်းပေါ့ဒါဗုဒ္ဓဖြီးကြီးရပေါ့နော်တကယ်လို့ကျွန်တော်ရဲ့မိဘတွေအတွက်တည်ထားတဲ့ဂူအုပ်ဂူတွေဆိုတာပဲသိဒီပါပဲဗျာနော်အဲ့ဒါလည်းကွန်းပါပဲလို့ပြောရမှာပေါ့နော်ဒါပေမဲ့ကျွန်တော်ဗမာတွေကတော့သိဒီယူသွားပြီးတော့အဲ့လိုအုပ်ဂူသွားပြီးတကလားဘာလုပ်တယ်လို့လက်မရှိပါဘူးဗျာနော်တဲတော့တဲအုပ်ဂူသူများတဲတော့ဂူတဲတဲ့သဘောပါပဲဗျာနော်ဒီအုပ်ကူအဲ့ဒီအုပ်ကူနဲ့တက်ဆိုင်တဲ့သူတွေကတစ်နှစ်တစ်ခါမှရောက်လေရလားမသိဘူးလို့ပြောရမယ်နော်မှန်ပါကျုပ်ရဲ့တစ်သက်လုံးလဲတစ်ခေါက်မှရောက်မယ်မဖြစ်ပါဘူးဗျာနော်မှန်ပါသူတို့မသိဘူးရှင်းလဲပဲပေါ့နော်အဲဟိုကဆရာလေးတို့တော့ကသူတို့ဖြေကိုအုပ်ကူတဲတာမတဲပါဘူးဗျာတဲလို့ရောက်တဲဘူးလားတဲဘူးဗျာတဲတာပေါ့မတဲဘူးတဲလဲရောက်မှာဟုတ်ပါဘူးဗျာနော်ဟုတ်တော့အဲ့လိုပါပဲဒါမှားတော့အုပ်ကူတဲတယ်ဆိုတာအေးမှကိုယ်မယ်ဗျာနော်မှန်ပါအစီရီဆိုတာနဲ့အုပ်ကူနဲ့အတူတူပါပဲဗျာနော်မှန်ပါအုပ်ကူရဲ့ဘုံတရားကတော့စီရီရဲ့ဘုံတရားမျိုးလို့မဟုတ်တဲ့အတွက်တော့ခြားနာတာပေါ့နော်စီရီရဲ့ဘုံတရားကျလို့ပေါ်ပါဗျာဘုံတရားမှမဟုတ်တာပဲဗျာနော်မှန်ပါအိန္ဒိယဘုံတရားမျိုးလို့ဒီလိုကြီးဖြစ်တာပါဗျာမှန်ပါဗျာဘုံတရားဆိုရင်တော့လည်းဒီလိုနေမှာမဟုတ်ပါဘူးဘာလို့ဆိုတေယုတ်ပြာဒီအုပ်ကူကြီးကြည့်ပါလားနော်မှန်ပါတေယုတ်ပြာအုပ်ကူကြီးဆိုလို့ရှိရဲ့စီရီဟုတ်လို့လားနော်ဟုတ်ပါအကျိုးတို့ကြာအုပ်ကူမျိုးလည်းဟုတ်လို့လားဗျာဟုတ်ဘူးဗျာနော်တို့ကတော့တကယ်ကိုအိမ်ကြီးလိုလို့ရည်လို့ပေါ့နော်တကယ်တော့တို့ကလည်းပဲပြစ်ထားတာလည်းမဟုတ်ဘူးဗျာတကယ်ကိုတို့ကစီကြီးပဲဗျာနော်တို့သားတို့တပည့်တို့ပြီးပြီးပြည့်တို့ဆိုတာရပြီဖေးတော့တော့ပြရတာနော်အဲနေ့စဉ်လည်းတော့တော့ပြီးဒီကလာသူ့ကိုတခါလည်းပွဲလာလုံးရတာနော်ကျိုးတို့စီကြီးတွေလည်းပွဲလာလုံးကြရတာမဟုတ်လားဒီလိုလုံးတာပါဗျာနော်ဆိုလိုတာတော့အဲ့ဒီစီကြီးတွေလည်းကျုပ်တို့ရဲ့ဘုရားရဲ့တကယ်ဂုံကြီးတွေပေါ့ဗျာနော်ဘုရားကဂုံကြီးဆိုတာဘုရားကလူမှုအတွက်ဆောင်ရွက်သွားတဲ့ဆောင်ရွက်ချက်အကောင်းစားတွေကိုကျဲဂုံကြီးတွေပြောတော့ပါဗျာနော်ကျုပ်တို့ကလူမှုအတွက်အကောင်းစားဆောင်ရွက်သွားတဲ့ဆိုတာအရိယတစ္ဆာပဲဟာလို့အရိယတစ္ဆာနဲ့ဆောင်ရွက်သွားတာကသူသေးပြီးတော့အခုလိုပြောလို့အမှုတော်တွေရဖို့ဆိုတာဝေးရောပဲသူသက်ရှင်တော့တော့ဘာမှမတော်ရလို့ဟုတ်တော့အဲသုသားကျင်နေဆိုရင်ရွာထဲသွားထုတ်ခံအရက်ထဲသွားထုတ်ခံလူသားရတာပဲမဟုတ်လားသူเจ้าမှာသုံးကြိုက်နေလို့သုံးတယ်လို့လာဖို့လားရှိလို့လားဗျာတော့ရှိဘူးဗျာ
အဲ့လိုဆိုတော့တကယ်တော့ကျုပ်တို့ဗျာအပူတော်ကပုဂ္ဂိုလ်မဟုတ်ပါဘူးလို့ဘယ်လိုပြောရမလဲဗျာနော်တကယ်ကိုယ်ဝဲသူကဖြစ်အောက်ဆုံးလူအဖြစ်နဲ့ရည်တည်ပြီးတာလားလူရဲ့အကျိုးကျေးဇူးကိုပဲသူဖန်ရွက်နေတဲ့ပုဂ္ဂိုလ်ပဲဗျာနော်အဲဒါကြောင့်လည်းသူ့လေဒီကတိတိုင်အောင်မမိနိုင်ကြတာလို့ဘယ်လိုပြောရမလဲတလို့ဆိုတော့သူ့ကုံကြီးကဒီရုပ်ပုံတွေဒီစီရီတွေနဲ့မလုံလောက်မလုံလောက်တမန်ဘယ်လိုလောက်ပြင်မလို့လည်းပဲကျုပ်တို့ကမွေးကြတဲ့ဒီစီရီတွေနဲ့ဒီရုပ်ွားတော်ကြီးကကျုပ်တို့ကနေပြီးတော့ကိုယ်ဝယ်လာခဲ့တာဆိုတော့လေကျုပ်တို့ကောင်နဲ့ဝဲနေတာဗျာတော့တမန်ဝဲနေရာကနေပြီးတော့အဲနောက်ဆုံးကျတော့မဖြစ်လာကြလေလို့ဆိုတဲ့အခါကျတော့ဟာလို့မဟုတ်ပါလားလို့ပြောတော့အဲလိုမျိုးလိုဖြစ်တဲ့အတွက်ဒါဝေဖန်တတ်လာတယ်ပေါ့နော်ဘာလို့မဟုတ်ပါလားလို့ဆိုတာဒီဟာတော့ဖြစ်တော့သူတို့ရဲ့တရားလို့ဆိုတာပြောတာရှိတယ်ဗျာတော့ဒီတရားဟောတာဘုရားဘာသာရဲ့တရားဆိုတာကဘာလို့လို့ဆိုတော့ယုံနာပဲဗျာတော့မှန်ပါပြီဘာဖြစ်လို့ယုံနာလို့ပြောရတဲ့တုံးလို့ဆိုလို့ရှိရဲ့အဲကျုပ်တို့ကဘာပြေပါပိဋကသုံးပုံတုံးပုံတော့အစသုံးအာရိကမိကပုဂ္ဂိုလ်ကြီးပေါ့ဗျာတော့မင်းကတိပိဋကတရားဆရာတော်ကြီးပေါ့နော်ဒီပိဋကဒရာဆရာတော်ကြီးဖြစ်မဲ့သူရဲ့ဆရာဖြစ်တဲ့သူဟာသူတို့မင်းကုန်းပါပဲအရှင်ပညာတက်တာတော့เนาะအဲ့ဒီဆရာတော်ကြီးကဒီကနီးလာတဲ့အခါကျတော့သူ့ရဲ့တပည့်လုပ်တဲ့ဒီသာဏဗေဒပုဂ္ဂိုလ်အပေါ့เนาะဒီပိဋကတော့မပြားသေးတဲ့အတွက်ဒီပိဋကတော့မဟုတ်ဘူးသူကမှန်ပါဖြစ်သေးဘူးပေါ့เนาะအဲ့လိုပဲတရားသွားပြီးတော့ဆွေးနွေးလိုက်တာပေါ့เนาะသူတို့လည်းတော့စားဝယူပဲစားဝယူပဲဆိုတော့ဘလားစားဝယူလာတဲ့အခါကျတော့သူကဂန္ဓာလေးတစ်ခုရေးပေးလိုက်တယ်ဗျာအဲ့ဒီတရားဆိုတာဘာလဲဆိုတော့တော့မှန်ပါနာမရူပံဝသံဘောတိတံဝတံဝဒိဋ္ဌိဝိသိစဩနာယုတ်တရားနှစ်ပါးပဲဖြစ်တာရှိတယ်နာယုတ်တရားနှစ်ပါးပဲဖြစ်နေပြက်နေတာဖြစ်တယ်ဩဒီတစ်ချက်ကထာဝကပြောလိုက်တာပေါ့နော်မှန်ပါနေညတရတမ္မာတံဘောတိနေညံတမ္မာနိရုဒတိဆိုတော့အဲ့ဒီနာယုတ်တရားနှစ်ပါးလွဲပြီးတာလားဖြစ်တာပြတာမရှိဘူးဟုတ်ပါတော့အဲချုပ်တာလည်းမရှိဘူးဒီကာထာလေးပြောလိုက်တာပဲဗျဆိုလိုတာကနာယုတ်ကြီးရပါပဲလို့ဘယ်လိုပြောတာပေါ့ဗျာနော်မှန်ပါပြီကဲနာယုတ်ကြီးရပါပဲလို့ဆိုတော့ဩငါတို့ဒီကရဝါဒဗုဒ္ဓဘာသာကနာယုတ်ပြောတာပဲဘောနာယုတ်ဆိုတာပရမတ္ထတိသာပဲဗျာနော်မှန်ပါပရမတ္ထတိသာကိုပွားများရင်ပရမတ္ထတိသာပွားများတဲ့ခွန်ကြီးကတကယ်ပရမတ္ထတိသာကိုပေါက်ရောက်တဲ့အဖြစ်ရောက်ပြီဆိုရင်သူပရမတ္ထတန်ခါလို့ပြောရမှာနော်မှန်ပါဗျာပရမတ္ထတန်ခါဆိုတာကတော့မလုံမချက်တန်ခါပဲဗျာနော်မှန်ပါဗျာအာမြတ်စွာဘုရားလည်းကံကြည့်နေတာမရှိဘူးမျက်စိတွေလည်းလှုပ်ကြည့်နေတာမရှိဘူးဖြစ်ပါတော့เนาะပရမတ္ထတန်ခါဆိုတော့သူယုံနိုင်ရှိတာဟုတ်သူဘာသိကိုသားပြန်ရှိတယ်ဗျာเนาะတမအဲ့လိုဆိုတော့ဒီပရမတ္ထတန်ခါတွေရဲ့လက်အောက်ခံပေါ့ဗျာပရမတ္ထတန်ခါဖြစ်တော့မရောက်ဘူးပရမတ္ထတွေကိုသင်ကြားလေ့လာကြည့်ဘူးပြီးတော့နေနေကြရတာတွေဟုတ်ဟုတ်တယ်ဗျာတမအဲ့လိုဆိုတော့အဲ့ဒီပုံကိုယ်တွေကနေပြီးတော့တရားဓမ္မဟောကြားပေးပြီလို့ဆိုရင်လည်းပဲဒီပရမတ်ကပဲရည်ရည်တော့ပဲဟောကြတာနော်သမတ်ပြအဲ့လိုဆိုတော့ပရမတ်ကတကယ်ကြတော့ခင်ဗျားတို့လည်းပဲချုံချုံချာချာပြောတာမဟုတ်ပါဘူးအဲအဲ့ဒါလေးလည်းနားထောင်ပြီးပါပရမတ်ကတကယ်ကြတော့ဘာမှမဟုတ်တာဗျာတော့သမတ်အဲ့ဒီပရမတ်ကိုအဆုံးတိုင်လုံးလိုက်လို့ရှင်တုံ့ကြရောက်တာတုံ့ကြရောက်သွားပြီဆိုဘယ်ဟာကောင်းတယ်လည်းမသိဘူးဘယ်ဟာမကောင်းတယ်လည်းမသိဘူးဟုတ်တော့သမတ်အဲ့လိုမတိတော့တဲ့အတွက်ဘာလိုချင်တာလည်းမဖြစ်ဘူးဘာမလိုချင်တာလည်းမဖြစ်ဘူးအဲ့တော့ဘာလိုချင်တာဖြစ်တဲ့ဆိုလောဘဘာမလိုချင်တာဖြစ်တဲ့ဆိုဒေါသမို့လားလောဘလည်းမရှိဘူးဒေါသလည်းမရှိဘူးဆိုတဲ့အကြာဟာဒါဟာတရားရတာပေါ့အဲ့လိုဖြစ်ဒီငြိမ်းချတာပေါ့တဲ့ဟောနိဗ္ဗာန်ဆိုတာအဲ့ဒါလို့ပြောတာဗျာနော်တမန်နိဗ္ဗာန်ဆိုတာအဲ့ဒါလို့ပြောတာလို့ဆိုတဲ့အကြာတော့ကဲအဲ့ဒီဟာကိုဟုတ်ကြီးရတယ်ဒီကံကလူတွေကိုလည်းဟောပြောနေကြလူတွေကိုလည်းအဲ့လိုဟောပြောနေတဲ့ခါကျလူတွေကလည်းပဲအဲ့ဒီဒီထိတော့မရောက်ပြီပဲသူတို့ကိစ္စဝိစ္စလုပ်ငန်းကြိုင်ရမ်းလေးရှိတယ်ဆိုအဲ့ဒီဒီထိမရောက်ပြီပဲဘာဖြစ်တယ်လဲလို့ဆိုလို့ရှိရင်အဲ့ဒီဒီကတော့ဟုတ်တယ်ချက်ကတော့လူတွေကထားထားကြတာပါတော့တင်မှာထားထားတဲ့ခါကျတော့လူတွေကလည်းပဲအဲ့ဒီပရမတ်ဖက်ပဲညွတ်နေကြတာကြတော့တင်မှာပရမတ်ဖက်ပဲဥညွတ်ကြတဲ့ခါကျတော့ဘာဖြစ်တယ်လဲလို့ဆိုရှင်ကျွန်တ
တို့တို့လူတွေကလည်းပဲအကုန်လုံးကလည်းပဲအဲညှို့နေကြတာပြန်တော့မှန်ပါတယ်တို့တို့ဘာဘာပြေကြီးကိုကြည့်လိုက်လို့ရတယ်ဘယ်လိုဖြစ်လို့လဲတော့ရှေးခါတာပြောခဲ့တဲ့တရားတစ်ခုရှိတာပြောတယ်ကြားဖို့ပါပါတရားတိုက်ရယ်တရားတက်တယ်ဆိုတာတရားပြောတတ်တာပေါ့နော်တရားရေးတတ်တာပေါ့နော်မှန်ပါတရားရေးတတ်တယ်တရားဆရာဖြစ်တယ်တရားပြောတတ်တယ်တရားပြောဖို့ဆရာဖြစ်တယ်ဆိုရင်ဒီတူကတော့လူတတ်ပဲမဟုတ်လားမှန်ပါဗျာအဲ့တော့ဒါဘာဖြစ်လို့လဲဆိုတော့တရားတတ်လို့ဟုတ်တော့တာတက်လို့ပေါ်တော့အဲ့လိုမျိုးလို့တာတက်တာကိုတရားတက်တာပြောတာပေါ်တော့တရားတက်တော့ဆော့တယ်ဟုတ်တော့ကြွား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 လုံးတယ်ပေါ်ကတရားတက်တော့ဆော့တယ်ပေါ်တော့အဲတော့တခါတင်းကြူတက်တော့တဲ့ပြော့တယ်တဲ့ဟုတ်တော့ဘာလဲလဲတရားတက်တော့ဆော့တယ်တင်းကြူတက်တော့ပြော့တယ်အခုကျုပ်တို့ရဲ့